ကျွန်တော်ကလုတ်ပြသွားတာကကိုယ့်အဆက်မှုလို့ခေါ်တဲ့ဒီကျွန်တော်တို့ဒီ Samsung Galaxy Note 8 မှာကျွန်တော်ပါဝါဘတ်တန်နှစ်ချက်နှိပ်တာနဲ့ကျွန်တော်တို့ဒီကင်မရာကိုတခါတည်းဟိုရောက်ရှိသွားတဲ့မှုလေးဖြစ်ပါတယ်ဒီမှုလေးကကျွန်တော်တို့တပ်ပုံဒီဖုန်းရဲ့တဲ့တပ်ပုံဆရာတို့အရန်ကိုအသုံးဝင်ပါတယ်ဒါကြောင့်လဲဆိုတော့ပါဝါဘတ်တန်ကိုနှစ်ချက်နှိပ်တာနဲ့ကျွန်တော်တို့ဒီဖုန်းကင်မရာတွေကိုချက်ချင်းတက်ရောက်သွားတာပါဆိုတော့ကျွန်တော်တို့ကဒါဒီမှုလေးကအရန်ကိုအသုံးဝင်ပါတယ်ခင
မျိုး reflection နဲ့ဓာတ်ပုံဘယ်လိုရိုက်မလဲဆိုတာမျိုးလေးကိုကျွန်တော်ပြောပြချင်တာဖြစ်ပါတယ်ခင်ဗျာကျွန်တော် reflection ဘာကြောင့်ရိုက်တာလဲဆိုတော့ကျွန်တော်ဓာတ်ပုံကိုရိုက်တဲ့အခါမှာဒီဓာတ်ပုံဆရာလေးပေါ့နော်ဒါကတော့ကျွန်တော်အခုခင်မှာတော့ဒီဓာတ်ပုံကအရန်ကိုကျက်ပြက်လာတဲ့အတွက်ကြောင့်မလို့လူတိုင်းလူတိုင်းကကင်မရာကိုင်းနိုင်တယ်ဖုန်းနဲ့တောင်းရကြတာများပါတယ်အဲ့တော့ကျွန်တော်တို့ခီးသွားတာဖြစ်ဖြစ်ကိုရောက်ခုတဲ့နေရာဖြစ်ဖြစ်ကိုမရောက်ခုတဲ့နေရာဖြစ်ဖြစ်ဆိုတော့သူများတွေထက်ကိုကဘယ်လိုမျိုး creative လုပ်ပြီးတော့ရိုက်မလဲပေါ့နော်ဆိုတော့အဲ့ဒီအတွက်ကြတော့ခါတော့ကျွန်တော်ဒီရောက်တဲ့နေရာမှာကိုအမြင်ပေါ့နော်ကျွန်တော်ကတော့ဟိုသူများရက်တဲ့နေရာရောက်သွားပြီဆိုပါတော့ဆိုတော့သူများတွေထက်ထူးပြီးတော့ဘယ်လိုမျိုး creative ဖြစ်အောင်ရိုက်မလဲပေါ့အဲ့တော့ကြောင့်မို့ကျွန်တော်အခုဒီလိုမိုးရွာတီဆိုရင်ကျွန်တော်တို့ GI လေးတွေဒါမှမဟုတ်ရင်ကျွန်တော်တို့ဒီ shopping center မှန်လေးဒါမှမဟုတ်ရင်ကိုရောက်ခဲ့တဲ့ကိုရောက်တဲ့ဒီနေရာရဲ့အဲ့လို reflection ဖြစ်တာမျိုးလေးပေါ့နော်ဥမာဟိုမှန်နေရှိမလားဘာရှိမလဲဆိုတော့ကျွန်တော်အမြဲတမ်းဟိုလိုက်ရှာပါတယ်။ဘာကြောင့်လဲဆိုတော့ကျွန်တော်ဒီတိုင်းကဒီရန်ရက်တယ်ဆိုရင်ဒီရန်ရက်တဲ့ဟာမျိုးကိုကျွန်တော်ဟိုဘယ်လိုခေါ်မလဲဟိုမရိုက်ချင်တော့ဘူး။ဒီများထက်ပို့ပြီးတော့ဘယ်လိုမျိုးထူးထူးခြားခြားနဲ့ creative ဖြစ်အောင်ရိုက်မလဲဆိုတော့အပေါ်မူတည်ပြီးပဲကျွန်တော်ဒီလိုမျိုး reflection ရိုက်တာကိုအရင်သဘောကျပါတယ်။ဟုတ်ကဲ့ကျွန်တော်ရောက်နေတဲ့ဘုံကြောင့်ထဲမှာပဲနေရာက refashion ဖြစ်လဲဆိုတာလိုက်ရှာမယ်ဗျာပြီးတော့အခါမှာဒီ refashion တွေ့ပြီဆိုတာ ਨੇ ကျွန်တော်ဘယ်လိုရရမလဲဆိုရင်နီလန်ကောင်းလေးတွေရယ်ပြီးတော့ရင်ဆောင်းမဆောင်းအချက်လေးတွေကိုကျွန်တော်ပြန်ပြပြတော့မှာဖြစ်ပါတယ်ခင်ဗျာโอเคဒါဆိုရင်အခုကျွန်တော်တို့တွားရကြည့်အောင်ဗျာเนาะကျွန်တော်အခုဒါဆိုရင် GI လေးမှာကျွန်တော်ရေနဲ့အနီးဆုံးနေရာအထိကိုဟိုကျွန်တော်ရောက်ပြီးရိုက်နေတာပါเนาะဒီဟို GI ရဲ့အဆုံးနီးကနေညာကတ်ပြီးတော့ကျွန်တော်ဒါကိုဖုန်းကြီးရေကြောက်လာတာကိုရိုက်တာပါဒါဆိုရင် Metro Station နဲ့ပေါ်တယ်ဘူတော်ရေဒါဆိုရင်reflection ကျွန်တော်ဒါ GI တိတိပါတိတိလေးကိုကျွန်တော်က GI ရဲ့အနာအဆုံးအထိကိုကတ်ပြီးတော့ကျွန်တော်ရိုက်တာဖြစ်ပါတယ်ဆင်းပို့ပြီးတော့ဒါလေးက dramatic ဖြစ်ပါတယ်ဘုပုံကတာမန်ပုံနဲ့အများကြီးဖြစ်ချင်မှုရှိပါတယ်ကျွန်တော်ခုနရိုက်တာကတော့ Samsung Galaxy Note 8ထဲမှာပြီးရင်ပါတယ်ကင်မရာကိုဖွင့်ပြီးတော့ auto ဘုနဲ့ရိုက်တာဖြစ်ပါတယ်ခင်ဗျာကျွန်တော် reflection ဒါကျွန်တော် GI အသေးလေးကိုကျွန်တော်ကအနီးကပ်ဆုံးအောက်ဆုံးအထိကိုချပြီးတော့ကျွန်တော် reflection ကိုဟိုကြည့်ရင်ဒါ GI အကြီးတူထင်အောင်ထင်မှာဖြစ်အောင်လို့ကျွန်တော် reflection လေးနဲ့ထားပြီးရိုက်တာပါဆိုတော့ဒုတိယချင်းအဖြစ်ကိုယ့်ပုံကဟိုမြင်နေရပုံတွေတက်ကိုအများကြီးထူးခြားမှုရှိသွားပါတယ်အဲ့တော့ကျွန်တော်ဒီ GI အသေးလေးတွေ့တဲ့အခါမျိုးကြရင်ဆိုတော့အမြဲတမ်းကျွန်တော် reflection ရိုက်ဖို့အတွက်ကိုအမြဲတမ်းကြည့်ပါတယ်ကျွန်တော်အဓိကသတိထားမှာတော့ဒီဖုန်းနဲ့ GI နဲ့ကိုအနီးကပ်ဆုံးကတ်ထားမှာဖြစ်ပါတယ်ပြီးသွားတဲ့ခါကျရင်ဒီလိုမျိုး action ပုံတွေရိုက်တဲ့ခါကျရင်ကျွန်တော်ကတော့ shutter button ကိုခိထားပါတယ်အဲ့တော့ပုံတွေအများရိုက်ထားပါတယ်အဲ့ထဲကနေမှကျွန်တော်ကောင်းတဲ့ပုံလေးကိုပုံပြန်ရွေးတာဖြစ်ပါတယ်ဆိုရင်ကျွန်တော်ခုနရိုက်တဲ့ပုံလေးတွေကိုကျွန်တော်ပြန်ပြီးတော့ရွေးကြည့်အောင်ဗျာနော်โอเคကျွန်တော်ဒီမှာဆိုရင်ကျွန်တော်ရိုက်ထားတဲ့ပုံလေးတွေဒါအများကြီးရိုက်ထားတာပါဆိုတော့ကျွန်တော်ကဒီပုံလေးကိုကြိုက်တယ်ဘာလို့လဲဆိုတော့ဒီမှာကိုရင်လေးမျက်နှာဒီဘက်လှည့်ကြည့်နေရတယ်ပါတယ်ဒါတွေကတော့ဟိုကိုရင်းလေးဒါလမ်းလျှောက်သွားတဲ့ဟာလေးပေါ့လေဒီတည်းကနေမှကျွန်တော်ဒီခုနကကိုရင်းလေးသွားနေပုံလေးတွေကိုဒီဘက်ကိုလှည့်ကြည့်နေပုံလေးကိုကျွန်တော်ရွေးချယ်မှာပါဒီပုံလေးပါဒီပုံလေးပါခင်ဗျာဒါလေးကကျွန်တော်တို့အဲ့ဒီထဲမှာပြင်ပြနေရင်တော်တော်လေးကိုလှမယ့်ပုံလေးဖြစ်ပါတယ်ဟုတ်ကဲ့အခုဆိုရင်ကျွန်တော်ဒီပုံလေးကိုရွေးချယ်တာဖြစ်ပါတယ်ဘာကြောင့်လဲဆိုတော့ကျွန်တော်ဒီကိုရင်လေးရဒီဘက်လေးကိုလှည့်ကြည့်နေပုံလေးရကျွန်တော်တို့ကပို့ပြီးတော့ဟိုစိတ်ထဲမှာပို့ပြီးသဘောကျလို့ပါဆိုတော့ကျွန်တော်ဒီဟာကိုဒီပုံလေးကိုကျွန်တော်အရင်တော့ပြင်ပြပို့တယ် Snapseed application လေးနဲ့ပြင်လိုက်မယ်ဆိုရင်တော်တော်လေးကိုရုပ်ထွက်ကောင်းတဲ့ပုံလေးဖြစ်သွားမှာဖြစ်ပါတယ် Okay ဒါဆိုရင်ကျွန်တော်နောက်တင်နေရကိုတွေ့ရအောင်ဗျာကျွန်တော်ဟိုမှာတွေ့ခဲ့တာကတော့ဟိုမှန်ကိုတွေ့ထားတယ်ဗျာအဲ့ဒီမှန်နေကျွန်တော်ဘယ်လိုမျိုးရိုက်မလဲဆိုတော့ကိုကျွန်တော်တို့အခုချိန်မှာသွားဆန်းကြည့်အောင်ဗျာနော်
ကျွန်တော်ခုနကတော့ရေရံနဲ့ရိုက်တဲ့အကြောင်းလေးကိုကျွန်တော်ပြောပြပေးတော့ဖြစ်ပါတယ်အခုကတော့မှန်တဲ့ဘယ်လိုမျိုးရိုက်မလဲဆိုတာကိုကျွန်တော်ပြောပြသွားမှာဖြစ်ပါတယ်โอเคအခုမှန်တဲ့ရိုက်တဲ့အခါမှာဘာရီစောင်းရမလဲရှောင်းရမလဲဆိုတော့အထွေထူးမရှိပါဘူးကျွန်တော်တို့ခုနကရေရံရိုက်သလိုပဲမှန်တဲ့ရိုက်တဲ့အခါကျရင်လည်းဒီကျွန်တော်တို့ဖုန်းကင်မရာကိုမှန်တဲ့အနီးကပ်ဆုံးအထိကိုကျွန်တော်တို့တိုးထားမှာဖြစ်ပါတယ်ပြီးတဲ့အခါကျတော့ချင်းကျွန်တော်တို့ကဒီဖုန်းထဲမှာဒီ Samsung Galaxy Note 8ရဲ့ဒီဘေးရင်ပါတဲ့ကင်မရာကိုဖွင့်ပြီးတဲ့အခါမှာကျွန်တော်တို့ဒီမှာအော်တိုမူးနဲ့ပဲရိုက်တာဖြစ်ပါတယ်ကျွန်တော်တို့ကအခုကိုရင်နေစွန်းစားပြီးတဲ့အချိန်ကိုစောင့်ပြီးတော့ကျွန်တော်ရိုက်ရမှာဖြစ်ပါတယ်အဲ့အတွက်ကြောင့်မလို့ကျွန်တော်ဒီမှာစောင့်နေပြီးတော့ကျွန်တော်လိုချင်တဲ့ composition ကိုချော်ချထားတာဖြစ်ပါတယ်အဲ့ပြီးရင်ကျွန်တော်ကိုရင်နေလာတဲ့ခါကျရင်ကျွန်တော်ရိုက်ကြည့်အောင်ပါနော်ဟုတ်ကဲ့အခုဆိုရင်ဒါကျွန်တော်ယူထားတဲ့ composition ပါကျွန်တော်အခုဒါမှန်ကိုဖုန်းနဲ့အနီးကပ်ဆုံးကတ်ထားတာပါအခုပြီးနေဟိုမှာကိုရင်လေးကြွလာတဲ့အခါကျတော့ဆွမ်းဆွမ်းပြီးကြွလာတဲ့အခါမှာကျွန်တော်စိတ်ကြိုက် composition လေးရတဲ့အခါမှာကျွန်တော်ရိုက်ထားတာဖြစ်ပါတယ်ကျွန်တော်များများလာရိုက်ထားပါ shutter button ကိုကျွန်တော်ဖိထားပါတယ်ဖိထားပြီးတော့ကျွန်တော်အားပါရိုက်နေတာပါအဲ့ထက်မှာတပုံဘယ်ပုံကောင်းမလဲဆိုတော့ကျွန်တော်ပြန်ရွေးတာဖြစ်ပါတယ်ဒါဆိုရင်ကျွန်တော်တို့ creative ဖြစ်တဲ့ reflection ပုံလေးတွေကိုရရှိမှာဖြစ်ပါတယ်အခုဆိုရင်ဒါကျွန်တော်မြင်ရမဟုတ်တဲ့reflection ပုံလေးကိုရိုက်ကူးနေတာဖြစ်ပါတယ်ဘာမှကိုဟိုကျွန်တော်တို့အော်တိုမူးအနေနဲ့ဘာမှကိုရွေးချက်တာမလို့ဘာမှလည်းပြင်တယ်မလို့ကျွန်တော် focus ကိုထောက်ပြီးွားရင်ကျွန်တော်တို့ဟိုလောက်ယူမယ်ဆက်ရိုက်မလို့တာပါโอเคခုဆိုရင်ကျွန်တော်မှန်တယ်မှရိုက်ခဲ့တဲ့ပုံလေးတွေကိုပြန်ကြည့်အောင်ဗျာဆိုရင်ကျွန်တော်တို့အမြင်အသိနဲ့ creation ဖြစ်တဲ့ကျွန်တော် reflection ပုံကောင်းကောင်းလေးကိုရှာရှုသွားမှာဖြစ်ပါတယ်ကျွန်တော် slant suit ထဲမှာကောင်းကောင်းပြင်နိုင်ရင်ဒီပုံလေးကကြည့်ဟိုကျွန်တော်လေးကမှမျိုးလုံးထဲမှာဆွဲနေပုံလေးပုံဖြစ်လာမှာတော့သိကြပါတယ်ခင်ဗျာကျွန်တော်အခုဆိုရင်ဒီမှန်ရောဒီရေရံရောနှစ်နေရာလုံးမှာကျွန်တော်ဓာတ်ပုံတွေအများကြီးထားပါတယ်ဒါပေမဲ့ကျွန်တော်ဒီ Samsung Galaxy Note 8ကဆိုးရင်တာမရှိပါဘူးဘာလို့လဲဆိုတော့သူကကျွန်တော်တို့ဓာတ်ပုံဆရာတွေအတွက်အရန်အသုံးဝင်နေဒီ memory card ကိုပေါ့နော် slot ကိုကျွန်တော် 256TB ကို supporting လုပ်ပြီးတဲ့အတွက်ကျွန်တော်တို့ကဒီ card ကိုထည့်ပြီးတော့ကျွန်တော်ဓာတ်ပုံဆရာတွေစိတ်ကြိုက်ပုံတွေအများကြီးရိုက်လို့ရပါတယ်ကျွန်တော်ဒီ AI နဲ့မှန်တယ်မှမဟုတ်ပါဘူးအလင်းပြန်တဲ့ကျွန်တော်ကိုယ့်ရဲ့မျက်မှန်ဒါမို့ရင်ကားပတင်းပေါက်တွေကျွန်တော်ဖျားဆောင်နဲ့မှန်တယ်မှာလဲကျွန်တော် reflection ကိုကောင်းကောင်းကြနိုင်ပါတယ်ခင်ဗျာဟုတ်ကဲ့ပါကျွန်တော်ဒီတစ်ပတ်မှာကျွန်တော် reflection ပြီးရိုက်လဲဆိုတာကိုပြပြပေးသွားတာဖြစ်ပါတယ်ကျွန်တော်နောက်တစ်ပတ်မှာပြန်လည်တွေ့ဆုံပါမယ်ခင်ဗျာအားလုံးပဲတက်တာ bye bye ကျွန်တော်ဒီနေ့မှာပန်းပွင့်တီးတီးလေးတွေကိုဖုန်းနဲ့ဘယ်လိုရိုက်မလဲဆိုတော့မက်ခရိုဖိုတိုဂရဖီကိုပြပြမှာဖြစ်ပါတယ်